ဒီမှာဒီနေ့တင်ကြားဖို့ချပေးပါတာတက္ကသိုလ်ဝန်ထမ်းတင်ယိုဟာစီဝါပေလာပါတာရဲ့အခန်း၁ရဲ့အပိုင်း၈ဖြစ်ပါတယ်အပိုင်း၈မှာတော့ကျွန်မကဒက်စတန်ပင်စီအကြောင်းကိုပို့ချမှာပါဆာမျက်နှာ၁၀ရာနေ၁၂အထိဖြစ်ပါတယ်ဆာမျက်နှာ၁၀ဒက်စတန်ဆိုတဲ့ခေါင်းစဉ်ကိုကျွန်မတို့ကြည့်အောင်ဒက်စတန်ဆိုတာဒီပင်စီ ပင်စီဆိုရင်ဒါတို့တမျိုးရှိမှာတော့ကရှေ့တန်းကနေမှာတော့ငါသူပါခဲ့တယ်ပင်စီဆိုတာလူတိုင်းနဲ့သိတယ်နော်ပင်စီဆိုတာကျွန်တော်တို့သူကမြေပေါ်ပိုင်းမှာရှိတယ်မြေပေါ်အဖွဲ့အစည်းထဲမှာပါတယ်ဟုတ်တယ်နော်အေရီယာ၈စနစ်တမ်မှာပင်စီပါတယ်ပြီးရင်ဒီပင်စီမှာအကိုင်းနေအရက်တွေအပွက်နေအသီးတွေပါတယ်ဆိုတာဒါတို့တမျိုးရှေ့ပိုင်းမှာတော့သိခဲ့သေးတာဟုတ်ပြီနော်ဒါအခုဒီမှာသူကဒါလေးကိုပဲပြင
embryo ဆိုတာကအပင်လား plume မျိုးဆိုတာကအညွန်လားเนาะအဲ့တော့သူကပင်စီဆိုတာတဲ့အပင်လောင်းရဲ့အညွန်လားမှာဖွင့်ပြပါလိမ့်เนาะဒီမှာ standy plume မျိုးလို့ခေါ်တယ်အညွန်လားကိုဖွင့်ပြတယ်ဆမရှိမှာတော့က root မှာလို့ပဲပေါ့เนาะအမြစ်ဆိုတာအမြစ်လားကိုဖွင့်ပြတယ်ပင်စီဆိုတာအညွန်လားကိုဖွင့်ပြတယ်ဟုတ်ပြီเนาะအဲ့တော့ဒီမှာ standy plume မျိုးကနေဖွင့်ပြလာပါလိမ့် it produce leaf and flowers ၎င်းကနေပြီးတော့အရွက်တွေအပွင့်တွေကိုထုတ်ပေးပါလေဆိုလိုတာကကျမတို့ပင်စီမှာအရွက်တွေအပွင့်တွေပါလေလို့ပြောလိုက်တာဟုတ်ပြီနော် now a young stand with if leaf is turn a shoot now a young stand ပင်စီငယ်လေးတခု with it leaf ဆိုတော့၎င်းရဲ့အရွက်နဲ့အတူဆိုလိုတာကကျမတို့အရွက်ပါတဲ့ပင်စီလေးပေါ့ရွက်ပါတဲ့အကိုင်းလေးတစ်ခိုင်းပေါ့ပင်စီလေးတစ်ခုဒီ instant issue အညွတ်အတက်လေးတစ်ခုဖြစ်ပါလေပြန်ပြောပါမယ် leaf ပါတော့ young stand လေးကိုဘာလို့ပြောလဲဆိုရင် shoot အညွတ်အတက်လေးတစ်ခုလို့ခေါ်ပါလေ other stand branch up and leaf of a plant constitute its shoot system other stand ပင်စီလေးအားလုံးအကိုင်းလေးအားလုံးရွက်တွေအားလုံးเนาะအပင်တစ်ပင်မှာရှိတယ်ပင်စီတွေအကိုင်းတွေအရွက်တွေအားလုံးဒီတဲ့ constitute ပါဝင်ပါလေတဲ့ it should system ၎င်းရဲ့အညွတ်အတက်ဖွဲ့စည်းတဲ့မှာပါဝင်ပါလေဒါလေးက stand ရဲ့ nature လေးဖြစ်ပါလေ modified stand သူကဲတော့ပင်စီများသူကဲတော့ပင်စီများဆိုတာကကျမတို့ပင်စီလို့ပြောရင်သူကပုံမှန်အားဖြင့်တော့ပင်စီတွေဟာတဲတွယ်ပြီးတော့အပေါ်ဘက်ပါဖြစ်နေတယ်ထောင်မှတ်နေတယ်ဒါပေမဲ့တခါတရံကြရင်တဲ့ပင်စီတွေအဲ့လိုမဟုတ်ဘဲနဲ့ထူးကဲနေတဲ့တဲ့အဲ့လိုထူးကဲတဲ့ပင်စီတွေကိုသူကဘာလို့ခေါ်လဲဆိုရင် modified stand ထူးကဲတော့ပင်စီများလို့ခေါ်တာပါဟုတ်ပြီဒါဆိုရင်ကျွန်မတို့ကစတန်လေးကိုကြည့်အောင် stand are normally slender and upright but sometimes they begin modified stand are normally slender slender ဆိုတာကတည်တည်တော့ upright ဆိုတာကထောင်မတ်သည်အဲ့တော့ stand ပင်စီများတည်တဲ့တာမန်အားဖြင့်တော့သေးသွယ်ပြီးတော့အပေါ်ထောင်မှတ်ပါလိမ့် but သို့တော်လည်းပဲ sometimes တခါတရံမှာ they begin modify သူတို့ဟာထူးကဲလာပါလိမ့်အဲ့လိုထူးကဲတဲ့ပင်စီတွေကို modified stand လို့ခေါ်တာဖြစ်တယ်ဟုတ်ပြီဒါဆိုရင်ကျမတို့ကအဲ့ဒီ modified stand လေးဘယ်နှမျိုးရှိလဲဆိုတော့ကျမတို့အရင်ဥဆုံးခေါင်းစဉ်လေးတွေကိုမှတ်ကြမယ်ပထမဆုံးနံပါတ်1က runner မြေလျှောက်ပင်နောက်ဆက်နေတာ7မှာ tinner ရစ်ပတ်ငယ်ပင်နံပါတ်3 tendril climber နှာမောင်းငယ်ပင်နောက်နံပါတ်4 rhizome မြေအောက်ပင်စီနောက်ဆက်နေတာ7မှာကျူပါမြေအောက်ပင်ခိုင်းနေနောက်နံပါတ်6 phylloclade ရွက်ရံပင်စီဆိုပြီးတော့အားလုံး6မျိုးရှိပါတယ်။ဒီမှာတစ်ခါပြန်ပြောပါမယ်။ runner မြေလျှောက်ပင် tinner ရစ်ပတ်နွယ်ပင် dendril climber နှာမောင်းနွယ်ပင် rhizome မြေအောက်ပင်စီ tuber မြေအောက်ပင်ခိုင်းနဲ့ phylloclade ရရံပင်စီဆိုပြီးတော့အားလုံး modified stand ကျမတို့6မျိုးရှိပါလေ။ဒါကျမဒီ6မျိုးလေးကိုအရင်ဆုံးမှတ်ခိုင်းခြင်းဒီ
badwe le so yin short question a twa ba tu ga ta ka tyan ma legs the type of modified stem so be dot short question ni mi da ba le ai lo mi ke yin da lo tami do ga di modified stem le chaung myo ko legs lout pya ma phit ba le runner mi xiao pin mi xiao pin so da ga no blue pin myo le so yin tu ga ja lo tacha a pin ni lo tu ye pin si ya a po ko thong mat bi ma ji thwa ba ne မြေပြင်ကြီးအတိုင်းပဲเนาะမြေကြီးထဲမှာပဲတွားတွားပြီးတော့မြေကြီးမှာပဲကက်ပြီးတော့သူကအပြင်နေရာပေါက်နေเนาะဟိုဥမာမြင်းခွာရဲ့ပင်လို့လို့ပေါ့เนาะမြေကြီးထဲမှာလည်းသူကလိုက်ကက်ပေါက်နေအဲ့လိုပင်မျိုးကိုကျမတို့က runner လို့ခေါ်တာเนาะရှေ့မှာတော့ကလေကျမတို့ plank way wisdom မှာတခါသူပြောထားတာရှိတယ် creeper ဆိုပြီးပြောထားတယ်လေသူကအပင်ရဝတ်တော်ကိုကြီးအရအပေါ်ထားမှကြီးထွားခြင်းမရှိဘူးမရှိဘဲနဲ့ tree or creep ဆိုပြီးသူပြောထားတယ်เนาะမြေကြီးထဲမှာပဲတွားတွားပြီးလိုက်ပေါက်တဲ့အပင်မျိုးစားမျိုးဒါတွေကိုဘာလို့ခေါ်လဲဆိုရင်မြေလျှောက်ပင်လို့ခေါ်တာဖြစ်တယ်ဒါဆိုရင်ကျွန်တော်တို့ကစက်တန်ကိုကြည့်ရအောင် A runner is the stem of a creepy plant A runner နော်မြေလျှောက်ပင်တပင်ဒီ stem of a creepy plant တွားတွားပင်တပင်ဤပင်စီဖြစ်တယ် creeping ဆိုတာတွားတွားတော့ပေါ့နော်တွားတွားနေတယ်တွားတွားပင်တပင်ရဲ့ပင်စီဖြစ်ပါလေနောက်ဆက်ကြည့်မယ် It grows horizontally along the surface of the ground and has long antennae It grows အကောင်းကကြီးထွားတယ် horizontally ဆိုတာကျမတို့ရေပင်ကြီးအတိုင်းသူ့ကိုရေပင်ကြီးအတိုင်းလို့လည်းပြောလို့ရတယ်မြေပင်ကြီးအတိုင်းလို့လည်းပြောလို့ရပါတယ်ဒီမှာဆက်မှာရေပင်ကြီးအတိုင်းလို့ပြောလိုက်မယ် along the surface of the ground မြေမျက်နှာပင်တခြားရေပင်ကြီးအတိုင်းပဲသူဟာကြီးထွားတယ်ကြီးထွားပြီးတော့သူ့မှာ has long antennae ရှည်လျားတဲ့စစ်ကြားတွေပါရှိပါလေဒီစက်နဲ့မှာသူနှစ်ချက်ပြောသွားပါမယ်သူ့မှာသူ grow ကြီးထွားလာသည် horizontally ကြီးထွားတယ်ဆိုတာရဲ့နောက်ချက်ကသူ့မှာ has long antennae ပါတယ်ဆိုတာရဲ့နှစ်ချက်ပြောသွားတယ်နောက်ဆက်ကြည့်မယ် once the node encounter the soil they produce appendage roots as in grass and strawberry node ဆိုတာက acid တွေ encounter ဆိုတာကထိတွေ့တယ်เนาะအဲ့တော့သူ့ရဲ့ acid တွေအားတဲ့မြေကြီးနဲ့ထိတွေ့မိတဲ့အခါနော်သူကမြေပြင်ကြီးအတိုင်းပဲနော်ရေပြင်ကြီးအတိုင်းပဲမြေကြီးထောက်မှာပဲကပ်ပြီးတော့ပေါက်တဲ့အခါမှာသူ့ရဲ့အစစ်ကလေးတွေမြေကြီးနဲ့တွားပြီးတော့ထိမိတယ်ထိမိတဲ့အခါမှာတဲ့အဲ့ဒီထိမိတဲ့နေရာကနေအစစ်တရားနေ appendage root လို့ခေါ်တယ်မူကြားမြစ်တွေကိုထုတ်ပြလိုက်ပါလေရပါမလား as in grass and strawberry တဲ့မြက်ပင်တို့ strawberry ပင်တို့မှာတွေ့နိုင်ပါလေနားလည်မလားအဲမြက်ပင်တို့ strawberry ပင်တို့မှာတွေ့နိုင်တယ်လို့ပြောပေမဲ့ကျမတို့တခြားသောမြေလျှောက်ပင်တွေအများကြီးရှိပါတယ်တာသူသမီးတို့ပတ်ဝန်းကျင်မှာကြည့်ကြည့်လိုက်ပါအပင်ကမြေကြီးထဲမှာပဲကပ်ပေါင်းနေတယ်အဲ့ဒီအပင်လေးကိုတွားပြီးတော့ဆဲနှုတ်ကြည့်လိုက်တယ်အမြစ်တရားပြင်းပြင်းထန်ဆိုပြီးတော့အတွဲလိုက်ပါလာမယ်နော်များသောအားဖြင့်တော့မြက်ပင်ပေါ့နော်အနည်းနာမှာကို့မှာရှိနေမြက်ပင်ကိုတွားဆဲပြီးတော့နှုတ်ကြည့်လိုက်မြက်ပင်ဆိုပေမဲ့မြက်ပင်မျိုးရင်းတွေအများကြီးရှိတယ်အဲ့ဒီခြေကမှမြက်ပင်တော်တော်များများဟာ runner မြေလျှောက်ပင်တွေနော်တော့ဆဲနှုတ်လိုက်တဲ့အခါမှာအမြစ်တွေအတွဲလိုက်နေတဲ့အပင်ကပြင်းပြင်းထန်ဆိုပြီးတော့အတွဲလိုက်ရှိလိုက်ကြည့်ပါလာမယ်ဒါသေးတော့မြေကြီးထဲမှာပဲကပ်ပြီးတော့လိုက်ပေါင်းနေလို့ရပါမလားဒါဆိုရင်ကျမတို့က point လေးတွေတစ်ခါပြန်ပြောမယ်ပထမဆုံးစတဲ့မှာ runner stem creepy ဆိုတာမှတ်ထားပေးပါဒုတိယစတဲ့မှာ horizontally ရဲ့ long antennae ရှိတယ်ဆိုတာလည်းမှတ်ထားမယ်နောက်ဆုံးစတဲ့မှာ node encounter the soil ကိုမှတ်မယ်အဗန်ဒီဂျယ်ရူစ်ကိုမှတ်ထားပေးပါရပါမလားဒါလေးကကျမတို့ nature runner ရဲ့ nature လေးပါအဲသူ့ရဲ့ nature လေးကို short question မေးလို့ရပါတယ်ပြီးရင်သူ့ထဲရအချက်ကလေးတွေလည်း update တိုင်းမှာမေးလို့ရပါတယ်ကျမတို့ diagram လေးကိုကြည့်ရအောင် runner ရဲ့ diagram လေးသူ့မှာ level အလုံးခုနှစ်ခုပါလေဟုတ်ပါတယ် level လေးအလုံးခုနှစ်ခုပါပါတယ်ဒီပင်လေးကသူက strawberry ပင်လေးကိုဆွဲပြထားတာပါသူရဲ့ caption မှာရေးထားပါတယ် runner or strawberry တဲ့ strawberry ရဲ့မြေလျှောက်ပင်လို့ပြောထားတာပါအဲ့ဒီမှာတာလို့သမီးတို့ကဒီပုံလေးကိုဆွဲတဲ့အခါမှာအရင်ဦးဆုံး dotted line လေးကိုအရင်ဆွဲရမယ်ပြီးတော့မှသူ့ရဲ့အပေါ်ကပင်စီပြီးရင်အမြစ်ဒီလိုဆွဲမယ်ပေါ့နော်အဲ့တော့ကျမတို့ကအခု label ကိုစကြည့်မယ်ကြည့်မယ်ဆိုတော့ diagram ရဲ့ကျမတို့ဘဲဘဲအချမ်းက label လေးနှစ်ခုရှိတယ်အဲ့ဒီနှစ်ခုကိုအရင်ဦးဆုံးကြည့်ရအောင် dotted line ရဲ့အပေါ်လေးမှာ label က lအောက်ဖက်မှာ swine လို့ပေးထားတယ်ဒီ strawberry ပင်ဒီကုန်းပေါ်မှာပေါက်တဲ့အပင်ဖြစ်တဲ့အတွက်ကြောင့်မလို့အောက်ဖက်မှာ swine ဆိုပြီးတော့ဘယ်ဘက်ချမ်းမှာ label နှစ်ခုရှိမယ်ပြီးတော့ရင်ကျမတို့ diagram ရဲ့အလယ်က label လေးကိုကြည့်မယ် note တွေ့ပါလားအတူကနောက်ထပ်အပင်လေးဟိုဘက်မှာအပင်သေးသေးလေး
မပခင်မှာဂျားထဲမှာသူကအစ်စ်ကလေးရှိတယ်ဒါပေမဲ့ဒီအစ်စ်ကလေးကမျက်ကြီးနဲ့မထိထားတော့သူကအမြင့်တော်ရှိမနေဘူးအလယ်လေးမှာတွေ့ပါလားအလယ်လေးကပင်စည်လေးမှာအစ်စ်ရာလေးရှိတယ်ဒါလေးကိုသူလေးပဲထိုးထားတယ် note ဆိုပြီးတော့လေးပဲထိုးထားပါလေနောက်တစ်ခုကအင်တာနက်အင်တာနက်ကကြတော့ဆရာတို့အခုဒီအစ်စ်ကလေးနဲ့နောက်ထပ်အပင်ငယ်လေးเนาะဒီဘက်ကအပင်ငယ်လေးရဲ့ကြားနေရာလေးเนาะအဲ့ဒါလေးကသူကစစ်ကြားလေးပေါ့เนาะဟိုဘက်ကအပင်ပေါက်နေတဲ့နေရာလေးတွေနောက်ထပ်အစ်စ်တနေရာသူကအမြင့်ထွက်လာတယ်မျက်ကြီးနဲ့အထူးအမြင့်ထွက်လာတော့ဒီအစ်စ်နေရာနေနောက်ထပ်တပင်ဖြစ်လာတာအဲ့တော့ဒီအပင်ငယ်လေးနဲ့ ဆိုတော့ဆရာတို့ဒီအစ်စ်ရဲ့ကြားနေရာလေးဒီစစ်ကြားဖြစ်တဲ့အတွက်ကြောင့်မလို့အင်တာနက်လိုလေးပဲထိုးလိုက်မယ်။နောက်လေးပဲတစ်ခုကလေးနောက်တစ်ခါနောက်လေးပဲလေးတစ်ခုကသူကအဖူးလေးပါဆွဲထားတယ်အဖူးလေးဖူးနေရပေါ့နော်ဒါကြောင့်မလို့သူကအဖူးလေးပါလေးပဲတက်ထားတယ်ဘတ်ဆိုပြီးတော့လေးပဲတက်ထားပါတယ်။နောက်အောင်ဆုံးကလေးပဲကအပန်ဒစ်ချက်ရူးဆိုပြီးတော့လေးပဲအားလုံး9ခုရှိပါတယ်။ရပါမလား? ဒီပုံလေးကသူကစမိုးဝဲမှာပုံလေးတွေလေဒီပုံလေးတွေလေမိတတ်တာဖြစ်တဲ့အတွက်ကြောင့်မလို့ဒါတို့သမီးတို့အနေနဲ့ဒီပုံလေးကိုလေပုံဆွဲကျင့်ထားပေးဖို့တော့လိုပါတယ်။ဆမျက်နာ7တွင်နာရစ်ပတ်နယ်ပင်တွေ့ပါလားတွင်နာဆိုတာကရစ်ပတ်နယ်ပင်ရစ်ပတ်နယ်ပင်ဆိုတာကဘယ်လိုပင်မျိုးလဲဆိုရင်သူ့ရဲ့ပင်စရာလေတခြားအပင်တွေလို့အပင်အပေါ်ကိုမထမမှန်ဘူးသူ့ရဲ့ပင်စရာပျော့ရပျော့တဲ့အကြောင်းမ
ပင်ပေါ့တွားပြီးတော့သူ့ရဲ့ပင်စီလေးကရဲ့ပင်နွယ်ပြီးတော့မှအပေါ်ပါဖြစ်ရလဲဆိုရင်တဲရတယ်เนาะဒါဆိုတမီးတို့တူကလေးမယ်ဒီလိုနွယ်ပြီးတော့တက်နေတဲ့ပင်မျိုးတွေလေငါဒီလိုအပင်မျိုးလေးတွေကိုသွားပါလို့ခေါ်ရလဲဆိုရင်တွင်းလာရပ်ပန်နွယ်ပင်လို့ခေါ်လိုက်တာဒါဆိုရင်ကျွန်တော်တို့အစားအကြီးအရ twine around the support to climb higher and expose the leaf favorably to light Ipomia ဆိုတာကကစွန်းပင်ရဲ့ scientific name မှာ wisdom ဆိုတော့ပင်စီပြော့เนาะအားပြော့တဲ့ပင်စီတွားတဲ့ Ipomia လေးဟာသူ့ရဲ့အားပြော့တဲ့ပင်စီလေးနဲ့အတူတဲ့ twine ဆိုတာကရစ်ပတ်သည် around the support သူ့ရဲ့ဘေးမှာရှိတဲ့ဘေးပတ်လည်မှာရှိနေတဲ့ support အထောက်ပံ့ကိုသူကရစ်ပတ်လိုက်တယ်အထောက်ပံ့ဆိုတာသူ့ရဲ့ဘေးပတ်ဝန်းကျင်မှာရှိနေတဲ့တခြားသောအပင်တပင်ကိုသူကသွားပြီးတော့ရစ်ပတ်လိုက်ပါတယ်to climb higher ပိုအမြင့်ကိုတက်ဖို့အတွက်သူ့ပတ်ဝန်းကျင်မှာရှိနေတဲ့သူ့ရဲ့ဘေးပတ်လည်မှာရှိတဲ့တခြားအထောက်ပံ့ကိုသူကသွားပြီးတော့ရစ်ပတ်လိုက်တယ်ရစ်ပတ်ပြီးတော့မှ and export export ဆိုတာထိတွေ့တယ် the leaf အရွက်တွေဟာ favorably to light အလင်းရောင်နဲ့ထိတွေ့ဖို့ပို့ပြီးတော့အခွင့်သာစေတယ်သူကဒီလိုမျိုးတခြားအပင်ပေါ်ကိုနွဲပြီးတော့ရစ်ပတ်ပြီးတော့တက်လိုက်တော့မှအပင်လေးကပုံမြင့်သွားမယ်မြင့်သွားတော့မှသူ့အရွက်အတွက်ကိုအလင်းရောင်ရဖို့ပို့ပြီးတော့ခွန်းလာစီလေအလင်းရောင်နဲ့ထိတွေ့ဖို့ပို့ပြီးခွန်းလာစီပါလေရပါမလားဒါလေးကကျမတို့တွင်နာရဲ့ nature လေးပါသူ့ရဲ့ကျမတို့ point လေးတွေကိုတစ်ခါမှတ်မယ် weak stem ဆိုတာလေးမှတ်ထားပေးပါ twine ဆိုတာလေးကိုမှတ်မယ်နောက် support ကိုမှတ်ပေးပါ leaf ကိုမှတ်ပေးပါဒါလေးတွေက objective တိုင်းမှာမေးတဲ့ point လေးတွေဖြစ်ပါလေတစ်ဆက်တည်းကျမတို့ diagram လေးကိုကြည့်ရအောင်သူ့ရဲ့ diagram လေးမှာ label လေး၄ခုရှိတယ်တွေ့ပါလားဒါသူကစွန်းပင်လေးကိုဆွဲထားတယ်ကစွန်းပင်ကပင်စီလေးကပြော့ပြီးတော့သူ့ရဲ့ဒီဝါလုံးလေးပေါ့နော်ဝါလုံးလေးကိုသူကရစ်ပတ်ပြီးတော့အပေါ်တက်သွားတယ်ပုံလေးသူဆွဲထားတယ်အဲ့ဒီမှာ label လေးစမလို့အပေါ်ဆုံးက label လေးကနေစကြည့်အောင်အပေါ်ဆုံးက label လေးကသူအဖူးလေးကိုဆွဲထားတယ်ထိပ်ပက်အညွန့်လေးမှာအဖူးလေးရှိနေတယ်အဲ့ဒါသူကအဖူးလေးကို label ထိုးထားတယ် bud နောက်တစ်ခုက leaf stem အဆုံးကလေးတွေက support support ဆိုတာသူ့နဲ့တက်နေတဲ့ဒုတ်တန်လေးကိုလေးပဲထိုးထားတယ်။ဒါလေးပဲအားလုံး၄ခုရှိနေ။သူ့ရဲ့ caption က I'm Bomia ခွန်းစာကွန်မိတ်ထဲမှာဗမာနာမည်လေးရေးထည့်ပေးတယ်။ဗမာလိုနာမည်လေးပေါ့နော်။ Gazon လို့သူရေးထားပေးပါတယ်။ရပါမလား။အဲဒါလေးက short question လေးမေးလို့ရတဲ့ပုံကလေးတွေဖြစ်ပါတယ်။တန်တွဲ climber နာမောင်းနယ်ပင်နာမောင်းနယ်ပင်ကကြတော့ဆောကကျွန်တော်တို့ပြောခဲ့တဲ့တွင်နာလိုမျိုးကစွန်းပင်တို့လိုပင်စီကနေပြော့ပြီးတော့မှတခြားပင်ကိုတားပင်ရစ်ပတ်ပြီးတော့နွတ်တက်တာမျိုးမဟုတ်ဘူးသူ့မှာကြတော့ spring လိုရစ်ခွင်နေတဲ့ဟာလေးတွေပါတယ်နော်ဒါတို့တမီးကိုခဏခဏတွေ့ဘူးရဲ့ဒါလေးတွေကိုမြင်လဲမြင်ဘူးတယ်ဘူးညွန့်လေးတွေမှပါတယ်လေဘူးပင်တို့တခွားပင်တို့နောက်ကျွန်တော်တို့အဲစုကညွန့်စုကလိုလည်းခေါ်ကြတယ်ခေါ်ရခါညွန့်လိုလည်းခေါ်တယ်လေခေါ်ရခါညွန့်လို့လေအညွန့်လေးတွေတင်ဘူးတဲ့သူလည်းတွေ့မယ်မတင်ဘူးလည်းဒီဟာလေးတွေတွေ့ဘူးနေဟုတ်တယ်မလားအဲ့ဒီကင်းမောင်ပင်တို့လေအဲ့ဒီမှာအညွန့်လေးတွေမှလေသူက
ဒီ spring ကို လေး တွေ ပါ အဲ့ဒါလေး တွေ ကို ပါ သူ က ဘာလို့ ခေါ်လဲ ဆို dendrite လို့ ခေါ် တာ ဟင် အဲ့လို အပင် ကို ခေါ် တာ ဒီ dendrite climb မှာ လို့ ခေါ် တာ ဖြစ် တယ် ဒါဆိုရင် ကျွန်တော် တို့ က စာ ကို ကြည့် အောင် spirally coiled structure dendrite or cucurbit twine around the support to keep it erect and expose the leaf favorably to light spirally ဆိုတာ spring ကဲ့သို့ coiled ဆိုတာကရစ်ခွင်နေတော့ structure ဆိုတာကဖွဲ့စည်းတည်ဆောက်ပုံများ spring လိုမျိုးတဲ့ရစ်ခွင်နေတဲ့ဖွဲ့စည်းတည်ဆောက်ပုံတွေကိုတဲ့သူကဘာလို့ခေါ်လဲဆိုတော့ dendrite လို့ခေါ်လိုက်တာနော်နှာမောင်းတွေလို့ခေါ်တာ or cucurbit ဆိုတော့ဘူးပင်များရဲ့တဲ့နှာမောင်းတွေ spring ကဲ့သို့ရစ်ခွင်နေတဲ့ဖွဲ့စည်းတည်ဆောက်ပုံတွေဟာ twine ဆိုတော့ရစ်ပတ်တည် around the support သူလဲသူ့ရဲ့ဒေးပတ်ဝန်းကျင်မှာဒေးပတ်ဖက်လေမှာရှိနေတဲ့အထောက်ပံ့ကိုသူကရစ်ပတ်လိုက်တယ်ဒါကရစ်ပတ်လိုက်တယ် to keep it erect အဲ့လိုရစ်ပတ်လိုက်တာသူ့အပေါ်ထောင်မတ်ဖို့ erect ဆိုတာထောင်မတ်တာနော်သူ့အပင်အပေါ်ထောင်မတ်ဖို့အတွက်သူ့ရဲ့ဘေးပတ်ဝန်းကျင်မှာဘေးပတ်လည်မှာရှိနေတဲ့အထောက်ပံ့ကိုဒီကနှာမောင်းနှွယ်လေးတွေနဲ့သူက twine ရစ်ပတ်လိုက်တယ်ရစ်ပတ်ပြီးတော့သူက and expose the leaf favorably to light အဲဒါမှသူ့ရဲ့အရွက်တွေဟာအလင်းရောင်နဲ့ထိတွေ့ဖို့အတွက်အခွင့်တားစီပါမယ်ရပါမလားအဲဒီမှာကျွန်မတို့အဓိက point လေးမှတ်မယ် spirally coiled structure ကို line တာပေးပါအဲ့ဒီ spirally coiled structure ကိုဘာလို့ခေါ်လဲဆိုရင် dendrite လို့ခေါ်ပါလေ dendrite လေးလည်းမှတ်ထားမယ်နောက် cucurbit နောက်ချက်က twine ကိုမှတ်ထားပေးပါ leaf ကိုမှတ်ထားပေးပါရပါမလားဒါလေးခါကျွန်မတို့ dendrite climber ရဲ့ nature လေးပါတစ်ဆက်တည်းကျွန်မတို့ diagram လေးကိုကြည့်မယ် diagram လေးမှာ label 3ခုရှိတယ်သူဆွဲပေးထားတာကကျမတို့ဘူးပင်လေးကိုဆွဲပေးထားတာဘူးပင်လေးအပိုင်းလေးဖြတ်ပြီးဆွဲပေးထားတယ်တွေ့ပါမလားဘူးရွက်ကလေးတွေ့ရပါမယ်ပြီးတော့ရင်သူ့ရဲ့ spirally coiled structure လေးဖြစ်တဲ့ dendrite လေးပါတယ်အဲ့ဒီ dendrite လေးကဘေးရ support လေးကိုလှမ်းပြီးတော့သူကဘာလုပ်လိုက်လဲနှာမောင်းနယ်လေးနဲ့ရစ်ပတ်လိုက်တယ်ဟုတ်တယ်နော်အဲ့တော့ level 3ခုမှာကျမတို့ပုံရဲ့ဘယ်ဘက်အချမ်းမှာ leaf ဆိုတဲ့ level လေးတစ်ခုပါမယ်ပုံရဲ့ညာဘက်အချမ်းမှာ level 2ခုရှိမယ်အပေါ်က level က dendrite နာမောင်းနယ်ကို label လေးထိုးထားတယ်။နောက်တစ်ခုက support ကို label ထိုးထားတယ်။ရပါမလား။ caption က cucurbit boo ဆိုပြီးတက်ထားပါတယ်။ဒီမှာလည်းပဲသူကကျမတို့ diagram လေးတွေလည်းမေးတတ်တာဖြစ်တဲ့အတွက်ကြောင့်မလို့ diagram လေးတွေလည်းအစွဲကျင့်ထားဖို့လိုတယ်။စာလေးတွေကလည်း short question မှာမေးတတ်တယ်။ပုံနဲ့စာနဲ့တွဲပြီးတော့လေသူက long question လေးတွေမှာတွဲပြီးမေးတတ်တာမျိုးရှိပါတယ်။ rhizome ညှိအောင်ပင်စီမြောက်ပင်စီမှာသူကဘာဥပမာပေးထားလဲဆိုရင်ဂျင်းပင်ကိုဥပမာပေးထားတယ်ဂျင်းတက်ကလေးပေါ့နော်အဲဂျင်းကိုဥပမာပေးထားတယ်သူကဂျင်းကသူ့ရဲ့ပင်စီကဒီကအခုစမတို့တွေ့ရတဲ့ဂျင်းတက်ကလေးတွေအိမ်မှာသုံးနေတဲ့ဂျင်းတက်ကလေးတွေဂျင်းတက်လို့ခေါ်တယ်လေအဲဂျင်းလေးကသူကမြကြီးရဲ့အောက်မှာရှိနေတဲ့ပင်စီလေးဒါကြောင့်သူကို rhizome မြောက်ပင်စီလို့ခေါ်တာဖြစ်တယ်ဒါဆိုရင်စမတို့ကစမ်းတမ်းကိုကြည့်ရအောင် rhizome is a flexion horizontal stem grow at or beneath the surface of the soil မြောက်ပင်စီတစ်ခုဒီ flexion ဆိုတာအသားထူတာ horizontal stem ဆိုတာကရေပင်ကြီးအတန်းရှိတဲ့ပင်စီเนาะသူ့ရဲ့ပင်စီကထောင်မတ်နေရမဟုတ်ဘူးမြေကြီးထဲမှာအလျားလိုက်တယ်เนาะအလျားလိုက်လို့လည်းပြောလို့ရတယ်ရေပင်ကြီးလည်းပြောလို့ရတယ်မြေပင်ကြီးလည်းပြောလို့ရတယ်เนาะ horizontal stem ရေပင်ကြီးအတန်းရှိတဲ့ပင်စီတစ်ခုဖြစ်ပါလေအသားထူပြီးတော့ရေပင်ကြီးအတန်းရှိတဲ့ပင်စီတစ်ခုဖြစ်တယ်အဲ့ဒီမှာနှစ်ချက်မှတ်ခဲ့မယ်။ပြီးရင်သူကမြေအောက်ပင်စီလို့ပြောတဲ့အတွက်ကြောင့်မလို့သူဒီ grow at all beneath the surface of the soil မြေမျက်နှာပြင်ရဲ့အောက်ခြေမှာပဲကြီးထွားပါလေ။ရမလား။အဲ့တော့သားတို့သမီးတို့ကဒီစမ်းတက်မှာအချက်ကလေး၃ချက်မှတ်ခဲ့မယ်။ flexion horizontal stem နောက် beneath soil ဆိုတာလေးမှတ်ခဲ့ပြီပါ။ is 2 foot and has distant node with scale leaf and closes the bed တော့ဖို့အစာတွေကိုတူလောင်ထားတယ်။သူအသားထူတယ်ဆိုတာသူထဲမှာအစာတွေကိုတူလောင်ထားလို့ and ပြီးတော့ရင် has distant ဆိုတာထင်ရှားတော့ nook ဆိုတာကအစ်စ်တယ်ထင်ရှားတဲ့အစ်စ်တယ်ရှိတယ်တဲ့ with scale leaf ဆိုတာရွက်ဖက်များ and close the bed အပူကိုဖုံးအုပ်ပေးထားတယ်ရွက်ဖက်လေးတွေနဲ့အတူထင်ရှားတဲ့အစ်စ်တယ်ပါရှိပါတယ်ညီမေ၎င်းဟာအစာကိုတူလောင်ထားတယ်အစာကိုတူလောင်ထားပြီးတော့
Then a pulley they go, pong out tare, shepherd in it a do, ten share a city, pashi bari. Yamla, a di duria sandama, dado the milotica mamadi, food go matabiva, stove full of this or that. Not quite distant no go matame, now bat go matabiva. Yamla, a resumatacopy and dome, rise on sura. Ni out pencilu pure de jamalo, ninian nedin up and mare, titare. နောက်သူရဲ့ပင်စီဟာအသားထူပြီးတော့ရေပင်ကြီးအတိုင်းကြီးထားတဲ့ပင်စီဖြစ်တယ်။၎င်းကအစာတွေကိုတူလောင်ထားတယ်။နောက်အပူလေးကိုဖုံးအုပ်ပေးထားတယ်။ရပ်ဖတ်တွေနဲ့အတူထင်ရှားတဲ့အစစ်တွေပါရှိပါလေ။ရမလား?ဒါလေးကနေချလေးပါ။ပြီးရင်ကျွန်တော်တို့ရဲ့ဒဏ်ရာကရံကိုကြည့်ရအောင်။ဒဏ်ရာကရံမှာသူကျင်းပုံလေးဆဲထားတယ်။အဲ့ဒါသမီးတို့အိမ်မှာလည်းကျင်းတဲ့ရှိလိမ့်မယ်။ကျင်းလေးကိုကြည့်လိ
note acid တွေပဲဒါကြောင့်သူကထင်ရှားတဲ့ acid ပါတယ်လို့သူကပြောထားတာဟုတ်ပြီဒါဆိုရင်ကျွန်တော်ဒိုင်ယာဂရမ်ကြည့်မယ် label အားလုံး4ခုပါတယ်အပေါ်ဆုံးက label ဒီ terminal bud ဖြားဘူးเนาะဖြားဘူးဆိုတာဂျင်းလေးတွေရဲ့လေဂျင်းတက်လေးရဲ့ထိပ်ဖက်လေးတွေမှာထိပ်ဖက်လေးမှာသူကကြတော့နည်းနည်းလေးစူထွက်ပြီးတော့လေအဝါရောင်နုလေးလို့ဖြစ်နေတယ်ထဲကဂျင်းသားလေးတွေပေါ့เนาะဂျင်းရဲ့အပြင်အခွန်းကကြတော့ကျမတို့မြေကြီးရောင်လို့ဖြစ်နေလေသူကမြေကြီးအမှာပဲဆိုတော့မြေကြီးရောင်လို့မျိုးဒါပေမဲ့အဲ့ထိပ်ဖက်ကလေးကနည်းနည်းလေးအရောင်လေးနုပြီးတော့နည်းနည်းလေးအရှိုံနည်းနည်းစူထွက်နေအဲ့ဒါလေးကသူ့ရဲ့ terminal bud ဖြားဘူး Now ဒုတိယလေးပဲက scaly ရွက်ဖက်ဒါကကျမတို့ဒီ acid acid ကလေးတွေရှိတယ်အဲ့ဒီ acid ကလေးတွေမှာရွက်ဖက်လေးပါတယ်ဒါပေမဲ့အိမ်မှာရှိတဲ့ဂျင်းတက်ကိုကြည့်ကြည့်လိုက်တချို့ကြတော့လေရွက်ဖက်လေးရှိနေမယ်တချို့လည်းမရှိဘူးမရှိဘူးဆိုတော့ကျမတို့သူကကြနေရဖြစ်မယ်နော်အဲ့တော့အဲ့ဒီရွက်ဖက်လေးကိုသူလေးလဲထိုးထားတယ် scaly နောက်လေးပဲက notes acid acid ဆိုတာကသူ့ရဲ့အရစ်နေရာလေးနော်ထင်ရှားတဲ့အရစ်ကလေးတွေအဲ့ဒါသူ့ရဲ့ note acid ကလေးပြီးရင်အဲ့ဒီ acid နှစ်ခုရဲ့ကြားနေရာတိ inter note ဆိုပြီးတော့လေးပဲလေးခုရှိမယ်ရမလား caption လေးက ginger gin ဒါလေးတွေကဒီ diagram လေးတွေကအစောကကျွန်မပြောသလိုပဲသူက diagram လေးကြီးလည်းမြည်တတ်တဲ့အတွက် diagram လေးကြီးလည်းအစွဲကျင့်ထားဖို့တော့လိုပါတယ်ကျူပါမြေအောက်ပင်ကမြေအောက်ပင်ကဆိုတာကကျွန်မတို့သူဒီမှာအာလူးကိုဥပမာပေးထားတယ်သူကမြေအောက်ပင်စီမဟုတ်ဘူးမြေအောက်မှာရှိတဲ့အကိုင်းလေးမြေအောက်ထူးကဲနေတဲ့အကိုင်းလေးပေါ့နော်အဲ့ဒီအကိုင်းလေးရဲ့ထိပ်မှာပဲသူကအာလူးလေးကလေဖောင်းဖောင်းလေးဖြစ်ပြီးအာလူးလေးဖြစ်လာအဲ့ဒါမျိုးသူကိုမြေအောက်ပင်ကိုင်းလို့ခေါ်တာ။ဒါဆိုရင်ကျမတို့ကစံတန်းကိုကြည့်ရအောင်။ A tuber is the solen tip of a special underground branch example potato. A tuber မြေအောက်ပင်ကိုင်းတစ်ခုတည်း solen ဆိုတာဖောင်းကားနေတော့ tip ဆိုတာကထိပ်ဖျား special underground branch special ကထူကဲတော့ underground branch ကမြေအောက်အကိုင်းနော်မြေအောက်ပင်ကိုင်းထုတ်ကဲနေတဲ့မြေအောက်ပင်ကိုင်းတစ်ခုရဲ့ဖောင်းကားနေတဲ့ထိပ်ဖက်ဖြစ်ပါတယ်ကျူပါဆိုတာ example potato အာလူးပါတစ်ခါပြန်ပြောမယ်ကျူပါဆိုတာဒီထုတ်ကဲနေတဲ့မြေအောက်ပင်ကိုင်းရဲ့ဖောင်းကားနေတဲ့ထိပ်ဖက်ဖြစ်တယ် solentic သူရဲ့ point ကနော်ထိပ်ဖက်ဖောင်းကားနေတဲ့ထိပ်ဖက်လေးနောက်တစ်ချက်က underground branch မြေအောက်ပင်ကိုင်းဥပမာက potato is to foot and grow either obliquely or more or less horizontally. လကောင်းဟာအစာကိုတူလောင်ထားတယ်နော်အာလူးလေးကဖောင်းဖောင်းလေးအာလူးသီးလေးဆမတို့အာလူးသီးလို့ခေါ်တာပေါ့နော်အာလူးသီးကဖောင်းဖောင်းလေးဖြစ်နေဒါသူဘာကြောင့်လဲဆိုရင်အစာကိုတူလောင်ထားလို့တူလောင်ပြီးတော့ grow ကြီးထွားတယ်အာလူးလေးကြီးထွားတာဒီ either or ဆိုတော့ဒီနှစ်မျိုးတည်းကတစ်မျိုးမဟုတ်တစ်မျိုးပေါ့နော်Oblique queen ဆိုတာခတ်ဆောင်ဆောင်လေးအလူသီးလေးဟာမြေကြီးထဲမှာဒေါင်လိုက်ကြီးရှိနေတာမဟုတ်ဘူးခတ်ဆောင်ဆောင်လေးပဲကြီးထွားမယ်တဲ့ဒါမှမဟုတ်ရင်လည်း more or less horizontally အနည်းနဲ့အများရေပြင်ကြီးအတိုင်းပဲကြီးထွားမယ်တဲ့နော်မြေကြီးထဲမှာအလျားလိုက်ကြီးဖြစ်နေရပေါ့ဒါမှမဟုတ်ရင်လည်းသူကနည်းနည်းလေးခတ်ဆောင်ဆောင်လေးပဲကြီးထွားပါလေတစ်ခါပြန်ပြောမယ်၎င်းဟာအစာတွေကိုတူလောင်ထားတယ်ပြီးရင်သူကကြီးထွားတာဒီခတ်ဆောင်ဆောင်လေးဒါမှမဟုတ်ရင်လည်းအနေနဲ့အများရေပြင်းကြီးအတိုင်းလေးပဲကြီးထွားပါတယ်။ရမလား? A number of bed or eyes are present on the surface of the tuber. Number of bed or eyes. Bed ဆိုတာအပူ
eye ဆိုတာမျက်စိဒီနေရာမှာကျွန်တော်တို့မျက်ကွန်းလေးပြောလိုက်မျက်ကွန်းလေးနော် present ပါရှိတယ် on the surface of the jugular jugular ရဲ့မျက်နှာပြင်ပေါ်မှာအဖူးလေးတွေတို့မဟုတ်မျက်ကွန်းလေးတွေပါရှိတယ်ဒါတို့သမီးတို့လူတိုင်းအာလူးကိုမြင်ဖူးတယ်ဟုတ်တယ်မလားအဲအာလူးသီးလေးကိုကြည့်ကြည့်လိုက်ကြည့်လိုက်ကြမှာလေးကျွန်တော်တို့အဲအာလူးသီးလေးရဲ့မျက်နှာပြင်လေးပေါ်မှာလေးခြိုက်ပြီးတော့အထစ်ထစ်ကလေးတွေလို့ရှိနေတယ်အဲအဲ့ဒီအထစ်ထစ်ကလေးတွေကသူ့ရဲ့ပါလဲဆိုရင် bad of eye မယ်အဲ့ဒီအထစ်ကလေးတွေရဲ့နားလေးမှာအဖူဖူလေးရှိနေဆက်ဆက်ကလေးပေါ့နော်အဲ့ဒါလေးကသူ့ရဲ့မျက်ကွန်းလေးလေးဆော့စမပြောလိုက်တဲ့ခြိုက်နေတဲ့နေရာလေးကအသူ့ရဲ့အစ်စ်ကလေးပဲတကယ်တော့နော်အဲ့တော့သူကအာလူးရဲ့မျက်နှာပြင်ပေါ်မှာကျူပါရဲ့မျက်နှာပြင်ပေါ်မှာအဖူလေးတွေတို့မဟုတ်မျက်ကွန်းလေးတွေပါရှိပါလေရမလားအဲ့တော့ကျွန်မတို့ကဒီမှာသူ့ရဲ့ point လေးတွေတစ်ခေါက်ပြန်မှတ်မယ်ပရမဆုံးစတဲ့မှာကျူပါဒီ solemnity special underground branch ဒုတိယစတဲ့မှာStorefoot စာတူလောင်းနဲ့သူကြည့်ထားတာဒီ obliquely or more or less horizontally obliquely မှတ်မယ် horizontally မှတ်မယ်နောက်တစ်ချက်က bad or eyes line တာမှတ်ထားမယ်အဲ့ဒါလေးတွေကဘယ်မှာပါလဲဆိုရင် surface of the tuba tuba ရဲ့မျက်နှာပြင်ပေါ်မှာပါရှိပါလေရပါမလားအဲ့ဒါလေးကကျွန်မတို့ tuba ရဲ့ nature လေးပါ diagram ကိုကျွန်မတို့တစ်ချက်ကြည့်ရအောင် diagram လေးမှာ label လေး၄ခုပါမယ်ညာဘက်ချမ်းမှာ label 2ခု ဘဲဘဲချမ်းမှာ label 2ခု ကျမတို့ဘဲဘဲအချမ်းက label ကိုကြည့်ရအောင်။ဘဲဘဲချမ်းက label မှာ L ရယ်စွိုင်း။နော်သူက dotted line လေးရဲ့အပေါ်မှာ L dotted line အောက်မှာစွိုင်း။နောက်ညာဘက်အချမ်းကအပေါ်က label ဒီကျူပါ။အာလူးကို label ထိုးထားတယ်ကျူပါ။နောက်အောက်ကဒုတိယ label ဒီ bad or eye ။ငါကအာလူးလေးရဲ့အပေါ်မှာဟိုဆိုရင်ကျွန်မပြောလိုက်တယ်အာလူးသီးလေးမှာနည်းနည်းလေးခြိုက်ပြီးအထစ်အထစ်ရလေးလို့ရှိနေမယ်အဲ့ဒီနေရာလေးဒီမှာသူ့ရဲ့ဘာလေးရှိတယ်ဆိုရင်ဘတ်တော့ရှိတယ်အဲ့တော့အသားလို့သမီးတို့ကဒီမှာပုံဆွဲတဲ့အခါမှာတော့ဒီအာလူးသီးလေးရဲ့မျက်နှာပြင်လေးပေါ်မှာခဲလေးနဲ့ခက်ချစ်ရလေးတွေနည်းနည်းလေးလိုက်ချစ်ပေးလိုက်ရမယ်ပေါ့နော်အဲ့ဒါလေးတွေကသူ့ရဲ့ဘတ်တော့ရှိနေတဲ့နေရာလေးရမလား label လေးခုရှိတယ် caption ကကြတော့ potato နော်အဲ့ဒီမှာအသားလို့သမီးတို့ပုံဆွဲတဲ့အခါမှာဂရုစိုက်ရမယ့်အချက်ကဘာလဲဆိုရင်အာလူးသီးလေးကိုဆွဲတဲ့အခါမှာသူကကြည့်ထားတာဒီobliquely or more or less horizontally လို့ပြောထားတဲ့အတွက်ကြောင့်မို့လို့သားတို့သမီးတို့အာလူးကိုဆွဲတဲ့အခါမှာမြေပြင်ကြီးအတိုင်းလေးတို့မဟုတ်နည်းနည်းခက်ဆောင်ဆောင်လေးတွေဆွဲပေးရမယ်ဒီမှာသူဆွဲထားတဲ့ပုံလေးကိုလည်းတစ်ချက်ကြည့်ပါသူဆွဲထားတဲ့ပုံလေးတွေမှာများသောအားဖြင့်သူက horizontally ပဲဆွဲထားတယ်နော်မြေပြင်ကြီးအတိုင်းလေးပဲအလျားလိုက်လေးပဲဆွဲထားတယ်ဒီအပေါ်ကကျူပါလို့လေးပဲထိုးထားတဲ့အာလူးလေးနှလုံးပေါ့လေအာလူးဒီလေးနှစ်ခုမှာကြတော့သူကနည်းနည်းလေး obliquely နည်းနည်းခက်ဆောင်ဆောင်လေးဆွဲထားတယ်နော်အဲ့တော့သမီးတို့အဓိကဒူးဆိုင်ရမှာကပုံဆွဲတဲ့အခါမှာအာလူးတွေကိုထောင်းလိုက်ကြည့်မဆွဲမိဘူးအရေးကြီးပါလေ Fine look clay ရွက်ရောင်ပင်စီရွက်ရောင်ပင်စီဆိုတာကပင်စီကသူကအရွက်နဲ့တူနေတာအရွက်လိုမျိုးပြားတယ်အစိမ်းအောင်ရှိတယ်ဒီလိုပင်စီတွေကိုသူက fine look clay လို့ခေါ်တာနော်သူကအဲ့ဒီပင်စီကအရွက်နဲ့တူတဲ့အတွက်ကြောင့်မလို့အရွက်ရဲ့လုပ်ငန်းဆောင်တာရောပင်စီရဲ့လုပ်ငန်းဆောင်တာရောနှစ်မျိုးစလုံးကိုဆောင်ရွက်ပေးရတဲ့အပင်နော်ဒီလိုပင်ကိုfine look clay လို့ခေါ်တယ်ဒီမှာတော့သူကဥပမာကက်တက်ကြားရှာကိုပေးထားတယ်နော်ကြားရှာဆိုတာတအားသမီးအရှိမတော့ငါက05မှာတင်ခဲ့ရဘူးတယ်ဟုတ်တယ်နော်မှတ်မိရမလားဒီလိုပင်တွေဟာရေနေတဲ့နေရာတွေမှာရေရှားတဲ့နေရာတွေမှာပေါက်တဲ့အပင်တွေလीဟုတ်ပြီဒါဆိုရင်ကျွန်တော်ကစတန်ကိုကြည့်ရအောင် certain stem are flattened green and began leaf like in appearance တချို့သောပင်စီတွေသတ်တဲ့ stem ဆိုတချို့သောပင်စီများသည် flattened ပြားတယ် green အစိမ်းအောင်ရှိပြီးတော့ began leaf like leaf like ဆိုတော့အရွက်နဲ့တူတယ် apparent ဆိုတာကျမတို့ပုံပေါ်တယ်လို့ပြောတယ်အရွက်နဲ့တူတဲ့ပုံစံပေါ်နေတယ်ဒါကြောင့်တချို့ပင်စီတွေဟာပြားတယ်အစိမ်းအောင်ရှိပြီးတော့အရွက်နဲ့တူတဲ့ပုံစံရှိပါလေရမလားအဲ့တော့အချက်၃ချက်မှတ်ခဲ့မယ် flattened ရဲ့ green ရဲ့leaf like ကိုမှတ်ခဲ့ပြီပါ substance perform both the functions of leaf and stem as in cut up နော်တိုကဲ့သို့သောပင်စီသည် substance ဆိုတော့တိုကဲ့သို့သောပင်စီများသည် perform ဆောင်ရွက်သည် both ဆိုတော့နှစ်မျိုးစလုံး the functions of leaf and stem ပင်စီတွေရောအရွက်တွေရောရဲ့လုပ်ငန်းဆောင်တာနှစ်မျိုးစလုံးကိုဆောင်ရွက်ပေးတယ်အဲ့ဒါကို as in cut upကြားရှာပြန်မှာတွေ့နိုင်ပါလေ။ရမလား။အဲအဲ့တော့တာလို့သမီးတို့ကဒီဒုတိယ sentence မှာအဓိက point ကဘာလဲဆိုရင် leaf နဲ့ stem ရဲ့ function နှစ်မျိုးစလုံးကိုဆောင်ရွက်ပေးတယ်ဆိုတာလေးမှတ်ထားပါ။ဆောင်ရွက်တာက perform
function of difference tan ဆိုတဲ့အချက်ကိုမှတ်ထားပေးပါဒါလေးက final grade ရဲ့ nature လေးပါသူ့လည်း short question လေးနေလို့ရပါတယ်တစ်စက်တည်းနဲ့စမောက် diagram ကိုကြည့်ရအောင် diagram လေးမှာလေးပဲ3ခုရှိမယ်နောက်ဒီမှာ तू ကအပင်လေး1 1လေးလိုမျိုးလေးထင်ရပါတော့ဒီလို1 1လေးဒါပေမဲ့ तू ကပြပြလေးရှိပင်စီလေးရနော်အဲပြပြလေးရှိပြီးတော့အဲ့ဒီပင်စီလေးကအစိမ်းအောင်ရှိပြီးရင်သူ့မှာစူးဝေးပါနော်ဒီမှာ तू အချွန်ချွန်လေးဆွဲထားတယ်အဲ့ဒါလေးကသူ့ရဲ့စူးလေးလေးစူးလေးလေးဒါကြောင့်မလို့ तू က label မှာအပေါ်ဆုံးနေပေးတာ spine ဆိုပြီးအဲ့ဒီစူးကြွန်လေးကိုထိုးထားတယ် spine ဆိုတာစူးနောက်ဒုတိယ label က internal internal ဆိုတာကကျွန်တော်တို့အဆင့်နှစ်ခုနော်အစူးနှစ်ခုပေါ့နော်စူးနှစ်ခုရဲ့ကြာစူးလေးတွေစူးလေးတွေရဲ့ကြားနေရာလေးကိုထိုးတယ် internal စစ်ကြား now note acid acid ကကြာစူးထွက်နေတဲ့အခြေအနေအောင်ထိုးတယ်စူးထွက်နေရသည် acid နေရာနေထွက်တယ်ဒါကြောင့်မို့စူးရဲ့အခြေကိုထိုးတာဒီ note acid ဆိုပြီးတော့လေးပဲ3ခုရှိပါတယ်သူ့ရဲ့ caption ကကက်တက်ကြားရှာစမဒီနေပို့ချခဲ့တဲ့တင်ရန်စာလေးတွေကိုစမခေါင်းစဉ်လေးတွေအချုပ်ကလေးပြန်ပြောပါမယ်စမဒီနေပို့ချခဲ့တာကစာမျက်နှာ10မှာရှိတဲ့ the stand ပင်စီအကြောင်းမှာပင်စီဆိုတာပရိုမျူလို့ခေါ်တယ်အညွန်လောင်းကနေဖွံ့ဖြိုးလာပါတယ်ဆိုပြီးတော့ဒီပင်စီလေးရဲ့တဘာဝကိုပြောခဲ့တယ်နောက်တစ်ချက်ကပင်စီဆိုတာနော် normally slender and upright ပုံမှန်အားဖြင့်ရတော့သူကသေးတွယ်ပြီးတော့အပေါ်ကိုထောင်မတ်နေရမယ်ဒါပေမဲ့တချို့ပင်စီတွေကြောင့်အဲ့လိုမဟုတ်ဘဲနဲ့ထုခဲနေတတ်တယ်အဲ့လိုထုခဲတဲ့ပင်စီတွေကို modified stand လို့ပြောပါတယ်ဆိုပြီးတော့ကျွန်တော် modified stand အကြောင်းပြောခဲ့တယ်modified stand ဘယ်နှမျိုးရှိလဲဆိုရင်6မျိုးရှိရယ် runner twinner dendrite climber limestone tuber phyllocrate ဆိုပြီးတော့ကျွန်မဒီကောင်းစင်လေးเนาะ6ခုလည်းပို့ချခဲ့တယ်ဒီကောင်းစင်လေးတွေကိုသူ့ရဲ့ exam နဲ့တကွတွဲပြီးတော့သင်ကြားပို့ချခဲ့ပါလေဒါဆိုရင်တော့ဒီနေ့သင်ခန်းစာအတွက်ကိုကျွန်မရဲ့သင်ကြားပို့ချမှုကဒီလောက်ပါပဲကျမရဲ့တင် जा ပို့ချမှုကိုအာယုံစူးစိုက်ပြီးတော့နားထောင်ပေးကြတယ်။ကျောင်းသားကျောင်းသူတဦးချင်းတယောက်ချင်းစီတိုင်းကိုကျမကကျေးဇူးအများကြီးတင်ရှိပါတယ်။ကျောင်းသားကျောင်းသူများအားလုံးလည်းကိုယ်စိတ်နှစ်ဖြာကျန်းမာကျန်းသာကြပြီးတော့အသိပညာဗဟုသုတတွေတိုးပွားကြပါစေ။